ما زينو بيلا زينو بيلا زينو بيلا اتي يا شيبوداني انت اخي ما شنا انت يا شيبوداني زينو بي تو يا شيبو تو يا شيبوداني زينو بيلا تو فينو دا تو بيلا بيدو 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 ما انا ما فاهم يا ني تبا ಇಗನೆ ಜನರು ಮುಸ್ಲಿಂ ನೇ ಅತಿ ಜಾದಾ ಜನರು ಲೂಮ್ಯು ಜನರು ಇಲ್ಲ ಬಾಲಾತಾ ಹೋಗಿ ಅದು ಅತಿ ಜಾದಾ ಪೇಜಿ ಮುಸ್ಲಿಂ ಮಾ ಸೇರೆ ದುಸುರಾ ಶಿಕೋಮಿಶ ಅಲ್ಲಾ ಚಾ ಬಿದರೆ ಪಲನ್ ಲೌ ಕೋಮ ಅತಿ ಜಾದಾ ದುರನ್ ಬೆ ಸಖತ್ ಗೋ ತಿ ಜಾದಾ ಪೇ ಮುಸ್ಲಿಂ ಸೇರೆ ಸೋ ಕಬಾವಾ ಚಾವು ಮ ಅದು ಅಲ್ಲಾ ಗಾ ತಮ ಚಾದಾ ತನಿ ದಖಾ ಸ್ವೆ ಬಿ ತನಿ ದಖಾ ಸ್ವೆ ಬಿ ಪೇರೆ ದುರೆ ದಖಾ ಮಿಯಾ ವಾ ಯುನೆ ದುರೆ ದಖಾ ಮಿಯಾ ವಾ ತಿಯೋ ಕಾ ಮನೆ ದಖಾ ಮಿಯಾ ပေးတယ်လို့တော့မပြောဘူးသက်သေးရင်ပတ်လို့ရှိရင်နည်းနည်းလေးချုပ်ပြီးတာပေါ့အချို့အများကြီးပြေးတာပေါ့ဟုတ်တယ်တတ်မှတ်ပြီးလည်းလေးစေတုံးတဘောကိုရခေဥမ္မတ်တွေကလေးပုံနှစ်ပုံပြေးရရခေဥမ္မတ်တွေကလည်းပြေးရတမချလုံးတမန်မဲကြီးရစတ်ပါတယ်ဝါယာဒါအန်ဟွမ်အစ္စရာဟ်ကျွန်တော်မလေးပြပါလို့ဘာသာပေါ်မှာရှိနေတဲ့အနေနဲ့ပြေးကိုချော့ချာဘုရားနမတ်တာနားလေလာတာရှော့ချာတယ်နားလေမြေ ကိုယ်ကရခေဥမ္မတ်တွေကယာယီဝတ္တဒီနာမလို့ကုသိပါအလေးကုမစီယံသမာကုသိပါတဲ့လဒီနာမေကပ်နေအလ္လာဟ်ကရှိတဲ့အတင်လို့ရိုးစားထားတဲ့နာမဟုတ်လို့ရခေဥမ္မတ်တွေလည်းထားခိုင်းတာဘာလို့ရိုးစားဆိုတာကကျွန်တော်ဒီမှာဒုက္ခပြေခုမန္တလေးပဲအောက်ဘက်သွားချင်အလ္လာဟ်အကုသွေးကိုချက်ပေးတာအဲ့ဒီပတ်ပြီးတော့သာသနာ့ကိုအဲ့ဒါလို့လူတွေကိုအလ္လာဟ်ကဒီဟာဒီအားရချပေးငါကဟောအလ္လာဟ်ကအမှတ်ခံတဲ
他咋对侬说？他对侬可咋不说？他对侬也说，他对侬嘞，他拉他们也说。所以阿里嘛，把酒席的嘞，也开了门的了，都怕是故意的，伢子看哪里包？拉他们去，他对侬的罗大嘛，怎么的？也开了怎么？啥个？他对侬的怎么的？也开了怎么的？伢子看哪样的？都怕你包。所以咱们嘛，就那个把酒包啊，也开了来往的嘛，不就那个来在走啊的嘛。So, the man that he got on, do you have some fun? The man that he don't. A lot of them, the way I go, I'm not here, I'm not sure. I think we had the man. That's another. Allah. So, there's a boom, the boom, which I'm not going to do. See, I don't know what to do. I say, say, no, say, damn, I see it. Hala, my coach in the city, home job. Well, I don't know what you need. Oh, no, I told. No, I told. No, I told.姑姑的我们差不多嘛，姑姑娘不一样，不黑，不黑。这个不黑，这个是黑，不黑是哪个？过了三，你咋不得罪？你呀，你都两个比。那如果是黑，姑姑来那个在眼毛，没露在叫眼里啦，眼毛。姑姑来那个啥，你咋不得罪？就两个不了，跟那个东西哪样比？对吗？哎，那老，姑姑来的不少，不要的不听，俺俩姑姑来了，我们有块小汉那生意是小，一个人拿多少？他把人家人家没钱，一个不小，俺的小姑来，姑姑他妈没得他嘞，俺俩小老，反正我阿哈拉卡班干了，好不了不，反正我们也看我们这边几个孩子吧。真的，都要叫你做到啊，没到就啊，做太高下了，顶家流的，别唱了，唱嘛。他都他懂吗？他懂他懂，所以高人也说嘛，懂吗？他不就对呀，都能，其实对呀，以前我懂你啊，哪个理解？对，以前我理解，你那个你理解啊，都理解，没老师都理解毛的，那本来都是都理解毛的，你来，理解都以前真不理解，也是那样的呀，你说那不对，不是懂的呀。तो शही में लो ले बाने कुरान वाले तो हदीस का ले को बोला मतलब था ना बखील में लो ले बा आजा बखील लो अल्लाह ने सच बोले दो अल्लाह दाम दो अल्लाह मचे लूरे था मतलब मचे हाँ तो अगर इमाम अबू भी पास है दबे तो दाम वाले कसीब ने दे दो आजा मत कसीब ने दो दूंगी कहाँ तो मेरा मुंह मचे कसी नहीं रहता बताओ तब तो आया मैं पेट आया मैं कल आया मैं ले जाए बोला क्या बोल अकुन अगर सीखा जाए लेकिन तीन ही डॉलर से बताओ वो पेन पेन नहीं आमान मत था मैं अच्छा लेते हुआ बाले जो सकत बालो क्यों पीरों में पेन आमलू
ကျွန်တော်ဒီနည်းနည်းလိုက်ရင်ရမစကျိုးစေတာတွေကတချို့မရှိတဲ့လူတွေကအရင်ကသူတို့မပတ်ဆက်တော့မရှိရဘူးစိတ်ထဲမှာချက်တရားရှိတယ်အဲ့ကျဘယ်တော့မှတတ်မဖြစ်ဘူးမှတ်သိပြရအဲ့လိုလူတွေကချက်တရားရှိသူတို့တော့ပြောလို့မကြိုက်ဘူးတချို့မရှိတဲ့လူတွေကချက်တယ်စကားလို့ပြောရင်စိတ်ထဲမှာတပြိုးကြီးတကယ်လည်းစကားဒီကိုတော့တန်တယ်ပြင်းပြင်းထန်ထန်လူတွေကမတန်ဘူးပြင်းအောင်လူတွေစကားမပြောဆိုရင်သူတို့ကအဲ့ဒီကိစ္စကြီးဟာရမယ်အဲ့မဲ့ယူနေသူတွေကလည်းဟလာတန်းနေရှိရင်တော့ဘယ်လိုကမ်းလဲ။တော်တော်များလည်းမကြိုက်ကြဘူးတချို့က။ဆိုတော့အဲ့ဒါနဲ့ရှိရကဘာပြောလဲ။ပြောပြီးသေးတယ်မလို့ပို့ပမီရလေးနဲ့လည်းတန်းပေးလိုက်။လူလီလိုပြင်းတယ်နံပါတ်၁ကိုအပိုင်းဝိုင်းကိုအရင်ပြင်းမယ်။ဖတ်တဲ့တပတ်သွားပြ။တပတ်။တပတ်ပြတော်ပြရပြီ။နံပါတ်မှာပြင်းမှဆိုလို့ရှိရင်အစားတော့ကြောင်များတော့ဖုန်းဆက်ပြီးတက်တော့ဆွေးနွေးတာရင်းကိုမြင်ဆိုင်နေဆောင်ပေးရ။အဆွေးနွေးတာရင်းမှာဘူးလေးကိုပြင်းလို့ပြင်းလို့မရဘူး။အတိအကျမှတ်တာ။ဒီလိုတည်းနဲ့မှာ၃မျိုးကိုပြီးလို့ရတယ်။၃မျိုးကိုလုံးဝပြီးလို့ရတယ်။နံပါတ်၁ဆက်ဆက်ပြီးရတယ်။အမေအလားအတူ။အဖေအလားအတူ။ဆက်ဆက်ပြီးလို့ရတယ်။အဖေကခိုင်းခွဲပြီးလို့ရတယ်။ဦးလေးတွေကြာကြာလေးအမေကခိုင်းခွဲပြီးလို့ရတယ်။အထက်ကသားလိုက်ကြက်တာနော်။ဟိုဘယ်မှာပြန်တက်တဲ့နေမှာလား။ဒီပြေပြေလို့မရဘူးအမေကအမေဒီဘူးပါပြေလို့ရအထက်ဆက်ပြေလို့ရအထက်ရဲ့ဒိုင်းတော့ပြေလို့ရအဲ့မှတ်တာတော့ဟုတ်ပြီတခုပြီးသွားအောက်ကိုပြေလို့ရတာနီးဟိုးမြေခွတ်တောက်ပြေလို့ရအမ်တူတွေပြေလို့ရဒါရဲဆိုတော့ကွဲသွားတူမတွေပြေလို့ရအဲ့တော့နှစ်ဆက်ရှိသွားပြီအမျိုးတွေမှာပြေလို့ရတာအထက်ဆက်တဲ့အောက်ဆက်တဲ့အင်းနဲ့မရဆိုတဲ့အမျိုးအဲ့လိုပြီးတယ်။ဒါကတော့ပြင်းနေတယ်လား။ဟာဒီ။ပြောပေးတဲ့မိန်းမကြီးရော။အင်းကောင်းတဲ့ရည်ရည်ပြန်ယူလို့ရမယ်။အော်အထင်းပြေးလို့မရ။ဆင်းရဲဆွေမျိုးစိတ်ကျဆွေမျိုးပြေးဆရာဟောင်းရလားမမေ့နဲ့။ဆရာဒီအောင်ရလားမမေ့နဲ့တော့ကျွန်တော်ပြောလိုက်တဲ့ဥပဒေသုံးဖို့တော့အထက်ကျတဲ့စိတ်ကျဆွေမျိုးကိုပြေးပြတပတ်သွားမလား။ဟုတ်ပြီ။တဲ့တဲ့ပြေးလို့မရဘူး။အောက်တဲ့တဲ့ပြေးလို့မရဘူး။ဒီနဲ့မရပြေးလို့မရဘူး။ဆင်းရဲစိတ်ကျဆွေမျိုးပြေးလား။အကုန်ပါတော့ကြိုက်တဲ့စီမျိုးငွေသားပါလေငွေသားသမီးလေပါသူတို့ကအောက်ဆက်အရင်မှာမဟုတ်ဘူးစပီကလည်းဒီဆက်လက်ပြီးတော့နောက်တစ်ချက်တစ်ပတ်သေးတဲ့နေရာမှာမှတ်ထားအမ်လီကူကယူဆိုင်ပါအမ်လီကသူကမ်လီကမရှိအချောင်းတွေကိုပေးတယ်တမ်လီကမရှိဆိုအတာမကြောက်မတောင်းနေတာတော့အလ်ဟမ်ဒူလာတမ်လီကလာအဖေကိုပေးမယ်ခဏလေးခဏလေးဆေးကိုပေးမယ်အဆေးကိုလည်းစကားပြောတယ်ကျွန်တော်ကများနေမဟုတ်ရမွတ်စလင်တွေပဲလာကြမှာဆေးရက်ကလာတဲ့အခါဆေးကိုလူတားကျွန်တော်ပြည်လာလို့ပြောလာလို့မကြသေးဘူးဖုံးဆက်တယ်တင်း600တော့ဆရာဒီဆေးကိုထုတ်လို့ရတယ်ဆေးကိုပြည်လို့ရတယ်အဲ့တော့မဆလာပေါ်လာတယ်အဆေးကိုမှသူကတမ်လီကရှိလာလို့ရှိတာရင်းနေတာသမီးဆိုပါသမီးဆိုတာကကျွန်တော်ကအဲ့ဒီပတ်စံကိုယူပြီးတော့မှဆင်းရတာဘေးအဆင်းရတာကလည်းမပြောင်းပြီးတော့မှဘေးအားဆုံးပြီးဆုံးလို့ဒီတာဒီကျွန်တော်ပတ်စံတက်တော့ပတ်စံဒီဆင်းရတဲ့အချိန်ကိုရောက်အောင်ဘယ်နည်းနဲ့ဆင်းရမှာဆင်းရမှာအတုံးမှာမဆင်းရရင်တော့လည်းမဟုတ်ဘူးဆင်းရမှာမဟုတ်ဘူးဘာဖြစ်တော့ဖြစ်လို့တော့အသာကျဟိုဘယ်သူ့နဲ့ယူလာပြီးတော့ချမ်းသာတဲ့သူကလည်းရှိရင်လည်းသူကတော့မှာလေသူကုပေးမှာလေဘာမှမပေးဘူးပြုတ်ထားလိုက်လို့မပေးဒီနေ့ကတည်းကသိနေတယ်။သိနေတာတွေထိုက်ကြတယ်။ဆိုတော့ဘုကဘတိဦးပေးချလိုက်ပြီးတော့ပေးချလိုက်ပြောပေးချလိုက်ဆိုအသာမချတင်းတင်းအားလုံးတင်းတုံးအားလုံးတင်းလေးအားလုံး50 50 60 90ဘယ်တော့ပဲပေးပေးနေတာ။အစားလာမသိထားလည်းဘူး။ဆိုတော့ကိုပေးလိုက်တော့ person B ဘယ်လိုလဲကြောင်းသိနေတာလည်းပြီ။ဆိုတော့အဲ့ဒီသိလို့ပေးရမယ်။ခင်ဗျားတို့တမလိကလုံးတမလိဘယ်လိုလုပ်လဲတမလိဆိုလို့ရှိရင်စင်ရသားလက်ထက်ကိုထည့်လိုက်ရော့။တမမို့စင်ရသားကိုပြောလိုက်မယ်ခင်ဗျားပတ်စံဟာကတိတ်တရားကျွန်တော်ခုနကပေးမှာကျွန်တော်သူ့ကိုပေးထားလိုက်သူကလည်းခြေဘက်ကိုပြောပေးထားလိုက်ဒါမှမဟုတ်သူ့ရဲ့ဆက်ဆံရောက်သူကလည်းမဟုတ်ဘူးသဘောပေါက်တဲ့သင်ရတာဟိုကလည်းအိတ်တဲ့ကြီးယူသွားတယ်သူကလည်းဆုံးခါရတယ်သူကရောက်တယ်ဆက်ဆေးရတာလည်းတော့အဲ့တော့သူသဘောပေါက်တဲ့သူကလည်းပြန်ပြီးတော့ဆေးရမလို့ဆေးရတာလည်းခဲရောက်ဖို့အရေးကြီးတချို့ကတော့ဒုက္ခရောက်တဲ့စကားပြောရမယ်သူ့ရဲ့ဆက်ဆံတိုင်းမထိုက်ဘူးပြရမှာငါတိတ်လို့ဆူရတဲ့လေခါလည်းတော့
这老天爷也是让他多的，啥的，那这里的，不麻烦呀，非得是的，非得让他住，还能住在我们天里，乐乐，还敢自卑呀？哎，没有俺卑微，还能俺的俺住在天里，还在这里谁，在这里凑够，反正没来这个麻烦，说我来叫他们，不去，哎，再难你们凑够去去。तो बोलो अभी तो यानी तमलीन के ऊपर अब अलार्म से ये ना मेरा कुछ हो गया तो मेरे महलिया भी शुरू से ही ना सही ना सही ना काम शुरू से ही चीज़ आ रहा है तन्ने तो खा तन्ने तो खा सही ना मेरा भी पता ना मैं क्या मामी कुछ सकल ना भी बचूंगा सब जैसे मामी बिलो लो चिड़ा बिलो यांग तो चिड़ा शुरू से ही ना啊，对一点，今天早上刚刚在比赛，今天个新人刮起来，刮起来，漏了，刮了，抢了，背中央不能背，抢了，背中央不能背，他那我直接在，说那锅巴多，我这边小时候呢，啊，对了，不都回来了嘛，去不上都抢了，不是够吗？那徐伟林是哪里的？说俺们送他，不上那些我就偷，其他不是，那么偷着，偷干了偷啊，那些我们偷是，俺们养的，啊，那都大了，那养的那养的那偷的。手比较忙，特别嘛，兄弟，你们听过地位？这别嘛，特别的嘛，偏了不就没嘛，俺特别的老板，你呀，兄弟，没嘛，俺没听过，俺没嘛，俺特别的，啥子？哪里的个？那是哪里的？当地人不得的，那是哪里的？江苏这边，好比，咱家过的年嘛，咱家那不得的，人家家里吃的苦，不能俺丢他。يا أيها الذين آمنوا لا تبطلوا صدقاتكم بالمن والأذى قومي من قومي يزد أطولوا أتنوا لها أتنوا بيت كانت من عيالا من صوابتكم ما تشكل لنا أتنوا لها أشكل ترى مسألة كتشة ماري شنورو كان عما توا مثل أبيكو يكون مشيرا بنو लेदे छावन चनो पाइने तने किया चनो छवा अकु पाइदा अकु सीदा चनो पीगरे लाला वे खाले सुरु छी तरो पालो ने उम्मा थारो नो छेने अरि ला जा छौ दो ना तकु बतु को पे मले अपे लु ने सुन तने दी छीने सुन चनो बतु को पे मले सका लेदे छौ तौ त थौ मसीले तु मन नो दुलु या मुस्लिम छे अरि जान मा सुन छौ लेदें छावन अथाओ अपो मशीने दे हाँ तो चूतो लो तकाम लेदें चिदाई मशीने चिदाई मशीने तो नब दिया ने लेदें छावन छावन मशीने मशीन लेदें छावन छावन मशीन जाने दो साल मेरे घर में दो महीने में तो मैं दो दिया मशीन शुरू ले मशीन मोरे ले मशीन या वो ले मशीन जाने के लिए तू दो साल मेरे घर में काले मशीन मोटो शुरू में शुरू मुंह में शुरू तो मिला नहीं शुरू आज तो बात ये देखा होगा वो तो ना ठाउ में शुरू तो तू मिल गया कहाँ से देखा है ना तो तब ताबा नहीं कहाँ से देखा है तो ताबा नहीं मसला तालिक चेंज मार ओके बस अब बेबे ने चलो बाबे में चलो क्या भी करी बेबे बेबे नहीं तो चूड़े अलीगली का प ऐ तो नहीं अभी जाओ लोग में तू का तो कुछ नहीं हाँ तू ताज़ मुझे देखा सारे सानी हमें ना लात तो ना लाम दे अदर उन्हें ले काम आ चूज़ ना तू जाओ सारे सानी वाले वो ऐसे भी काम नहीं है चूज़ ना तू जाओ यो यो सनी में देखो यो तब कमेंट चूज़ है तो लोग तो क्या मतलब तो तुम लगा तो भी तो मत काम है अब ना का जो का मसाला ले ली क्या भी तो मसाला है सुरो अन्ना इतना सही इल्ली में चलो लुली का बायो गांव में दाचा गांव में देख लो माये चीजें चे मने कतिया मने नहीं किधर से कब लाये मापियों सुरुचि में इम्पैम अलौचि में दो दांते दो अच्छा चलो मैं कुल नियाज की मालूम है गांव में शीरे सदा इतना पेड़ है तुझे तीन था सूटा सूटा दो था तैयार मत नहीं चाहिए मालूम है अरे बिसी दे बुबे नीने लो बुला मत तू कब तब है ना तो
بخاری دی بات مال پیار ہے تے تو بڑا مال پیار سکھات میں پیرا دی اسلام بوان نے دی بتا بوان دی اللہ علی یو پنا علی انی دیشی وہ ہوا فقط جب بات میں نہیں سنا لا بیرما کرو کو شام تھا کرو یہ نے سر یہ چھا نہیں نے بڑوں نے تو پی دینا کہیں نہیں تو تو جنا کہیں نہیں تو لا موسم پانی سے میں جن کو پی نہیں تو سی سی یا تو سال کے اور میں تو ایلو میا تو چھا نہیں سی لا میں ایک کو تم دیا ہے تو پی دینا کہیں نہیں سو کرو تو پی نہ ما تو دعا لو پی نہ ما تو یہ چھا نہیں تو تمہارے نزدیک میں سے تم سال بعد سال کا میں مقام ہوں سالوں میں تو مقام ہوں سر نو یہ اللہ تو کو دعا نہ پیتا سالوں میں تو مقام ہوں کو چھنا تو دعا نہ پیتا سالوں میں تو مقام ہوں نبی اللہ نے اس کو دیا تن چلو اچھے نے دنیا اچھے نے جو دنیا اچھے نے لکھی اچھے نے اخوں میں اخر اچھے نے گا لکھی اچھے نے گا بدو کا مرتی نہیں ہوا تن یوں دو اخر کا دنیا اچھے نے لکھی اچھے نے کون ہو เสียละกูจะมาเสียชื่ออะไรไปก่อนเลยเลขที่ชื่อชื่ออะไรชื่ออะไรไปก่อนบอกอะไรไปอลาดิอลาก่อนอลาที่เป็นมีนะหนูกสัมนาไปนะมาตัวไหนก็ไปละที่ควยอ่ะเจนเนี่ยอะไรอลากะเจนเนี่ยอะไรกูราเนี่ยมาไฮไลท์ลงกูจะมาเจอมึงจ้ะเปียตัวไฮไลท์ลงกูจะเอาจ้ะเดี๋ยวสิก็จะมีหนูกสัมนาหนูไปอลาดิอลาก่อนสรุปเลขที่ชื่อเนี่ยอะคอมมูนชื่อนี่ สรุปแล้วนี่คือเด็กอะคอมมูนชื่อนี่สรุปแล้วตอนนั้นนบีศ็อลลัลลอฮุอะลัยฮิวะซัลลัมบอกว่าชาวท่าบอกว่าเฮ้ยเจ้าหนูตัวอะไรตัวหนึ่งบาลอุนนักชาบาคิมเลยจะมาตีเจ้าสรุปแล้วตอนนั้นมูซาอัลลอฮ์มาตัวบาลอุนนักชาบาคิมเลยจะมาตีเจ้าสรุปแล้วตอนนั้นมูซาอัลลอฮ์มาตัวบาลอุนจะอัลลอฮ์ชิมาก็วิ่งชาบิดมูซาอะไรตัวนั้นก็ตีมาเต็งดงมาข้าวมึงไม่เจอละมึงก็กลัวอะไรมูซาหนบีก็เจอเลยไม่โดนมาข้าวสรุปแล้วเมนต์
تو ٹھگی دی جنی جی لو گیا تو پتہ موسی با اللہ چھ میں بھی بایا لائے اللہ جی نے چھ میں بھی لائے تو میں نے کہا باقی میں تو اوٹو دی اللہ بکر اور کوئی آیا باقی ملے اللہ کہا باقی ملے منا پہ انتو اے یہاں کلو دی منا پہ انتو جو انتی مالے دینے بارے جو آیا دالے چوئی ہوئی زیرہ دو آیا زیرہ جا آنکھو کام کا بھی اتنی بھی آلا اینا ہر جو لوشی لینا سادہ کل جا منا کہا اور وہاں تیرے آمشی ہو اللہ بکر อ่าคุณน้องพระเจ้าเจ้าที่อาเลยบาติอาเลยเนี่ยดิเนี่ยที่มาเปิดตัวบาเลยดาดินดีอยู่ที่เสียตัวนี้ยินดีอย่างไรแล้วจะเลยดีนาโตยอ่ะแต่ว่าดีนาก็ได้ชอบอยู่มันไม่หมดหรอกเดี๋ยวเอ้ยไม่ยอมนะมันอยู่ลูกกันคงเป่าเปียวๆอ่ามันจะตีอาเลยชูจีดูโตลูกชิงานนี้ตีดิสุดยอดมาตัวตับพี่ก็มาแก่ละน้องเนี่ยจะละตาเลยไอ้ก็ทําแต่บามาดิ อัลลอฮ์ตะอาลาที่เป็นตัวเอ๊ะฮะซาลิกก็ออกมาบอกว่าเลยเดี๋ยวตัวพี่ก็มาย้อนไปเจอแล้วเลยไอ้ทุกข์กันตอดแล้วงาลูกนี่ชิมิดูยะน้องเยตระปาติอ่ะเลยตุเตนอะตะนติอ่ะพี่อ่ะคือตัวจะมาหรอกอย่าหรอกนะทีนี้ถ้าเกิดว่าตัวเนี่ยคือซาบเราตัวพี่ว่าท้องเลย อะกูอัลลอฮ์ก็มาดูซาเลนจิโอเกมมีมูซานบีเจ้าเอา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 พระเจ้าเลยสรุปสรุปสรุปอะกูตัวพี่จะมาแล้วเนี่ยยาเราไปจะบ้ามาทำไมมาแล้วมูซาบาลาทำไมดูอะไรไปเลยยาลายาลาไล่ไปแล้วตบไปบ่ทีแม่กูสรุปอะไรอีกมาตัวกูอีช้าไปเลยงาเปลี่ยวแค่เรามาลาตูนั้นไม่เต็มตัวมึงอะไรตู้น้าทำแต่ที่ฉันน้าช้าไปเลยตู้ยามามาขนาดแค่นี้ไม่ใช่ไล่เดี๋ยวตัวอะไรไม่ใช่ไล่เดี๋ยวยาเราอะจ๊ะ ตู้อะไรเงี้ยใช่ไหมตีกันจริงๆเชื่อไหมอ่ะตู้ก็มาช้าไปมาตลาดกูก็เลิกกว่าช้าเลยถ้าตัวก็เลิกกว่าช้ามาคงเดือดตัวยังไงเอ้ยงานเลยช้ามาตลาดก็รู้สิ่งนี้ไม่ได้หรอกมาบ้านเราเราทำช้าไปอันนี้มาไม่พอช้าไม่พอจะช้ามาคงตัวยังไงแล้วแกไม่มาดูสิ่งตัวช้าสิ่งเดียวช้ามาคงตัวยังไงแล้วกูงานช้าเนี่ยอยู่ตู้ก็มาช้าเลยนี่คือเราสมมติว่าเจ้าหนูเลี้ยงชีวิตเชื่อไหมดีก็ต้องเชื่ออันนั้นอ่ะที่เรา อันนั้นดีเลยสรุปว่าถ้าเราไม่ได้ตัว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 เราไม่ได้
ယခင်ကမစိတ္တနဲ့ဘူးမတမန်မြတ်ကြီးနဲ့အတူနမတ်အခုနမတ်ဖတ်ဖို့မရတမန်နဲ့မဖတ်ရတော့ကြောက်ရတာတပြေးပြေးတပြေးပြေးတပြေးပြေးနဲ့လုပ်ငန်းတွေလုပ်ငန်းတွေပြီးရင်ပြီးရင်ဂျမလွတ်ကျမလို့တနည်းလောက်ရောက်တဲ့တော့တမန်မကြီးကသက်ထွက်ရတော့လေတနည်းပြေမှာသက်ထွက်ရတော့လေဆိုတော့တမန်ကြီးကဆွာပါတိကိုလွတ်လိုက်တော့သက်တော့ပြီးတော့မတော့ခံဘူးဆိုတော့ဆွာမလေးကသွားတယ်သွားတော့ဒီတော့ဘာပြောလဲမတွေ့သေးဘူးဆာလာပါမတွေ့သေးဘူးနောက်တနည်းနဲ့တမန်မကြီးဆက်ဆက်မယ်တော်လည်းပေါ့သတ်ခေါ်လို့ဖြစ်တာကောက်ကနေလို့ရှိတယ်အာမီလီနာလေးအခုလည်းကောက်ကနေတူရှိတယ်အခုတော့ကျွန်တော်ကကောမရှင်စားလို့ဒါအာမီလီနဲ့ပုံမှန်တော့မတူဘူးပေါ့သူတို့ဒီလည်းမဆန်ပေးပါမရှိရဲ့သူတို့လည်းစားပါမရှိအဲ့ဒါဟလာတယ်ကုရ်အန်ကပြောတယ်သတ်ဒီအာယတ်မှာပါထားတယ်ဝယ်အာမီလီနာလေးလိုက်ကောက်ကနေတယ်ဒါဆိုရင်ဟိုးဘုရားဘုရားဆိုင်ဒီမှာတော့သူဒီမှာအခုမှအစ်စ်ကြတဲ့ဒီလိုဆိုရှင်ယခင်ကြားနေကြတော့ကောင်းနေကြတယ်ဆိုတော့ပါတယ်ကလည်းမအခုတည်းကြလို့မသိဘူးမသိတော့ဒီမသိကားလားတခါမဲမဲလေဘာတယောက်ကိုခေါ်ပြီးတော့ခေါ်ထုတ်လိုက်အဲ့ဒီအာမေလီနာဖြစ်သွားသူ့ကိုပေးမယ်ပြပန်မရှိအကျွန်တော်တော့ခေါ်တော့လည်းငါ့ကိုလည်းတပေါင်းခတိလုံးတပေါင်းလုံးသိပေးနေတာနှစ်ပေါင်းတပေါင်းတပေါင်းလုံးကြီးနေပေါ်မှာကြီးတယ်ပေးရတယ်သူတို့ဒီစားပါမရှိအကျွန်တော်လာတော့တော့အာမေလီနာမရှိနေဘူးဒီတော့သူခါရီကြောင်းလေးတော့လိုက်ပြီးတာလေကြောင်းလေးဒီဟာကောင်းရှင်ပြရတယ်ဒီလိုအဲ့လိုမကျွန်တော်ဘာမှမပါနေတော့ပြန်လိုက်ဒီကောက်ခါလေဒီဘက်ကလည်းကော်မရှင်တို့ပြီးတော့ပြီးတော့အဲ့ဒါလည်းမပြောဘူး။ဆိုတော့အခုတမန်မကြီးကားကြီးလွတ်လိုက်ရင်စာလဘာကြီးစာလဘာကြီးရောက်တော့စာလဘာမတွေ့ရဘူး။နောက်ဆုံးကျတော့တစ်ခေါက်ကျတော့တမန်မကြီးကလွတ်လိုက်သွားစာလဘာကြီးတော့တော့အဲ့မှာစာလဘာကပြောလေစာလဘာဘင်အဘီဟာဖစ်ဘာပြောလိုက်လဲ။ဘာဇကတ်နဲ့မင်းဆိုရဘူးပြရတဲ့ခွန်ရဘာပွားလဲပွားနောက်ဒီမှာတခုမှကျတော့ဇကတ်နဲ့နေမချင်းနဲ့ဘာပွားလဲမိမကိုပြရတယ်အဲ့ဒါလို့ပြောဟိုစားပါလိပြန်လာတမန်မကြီးစီတာကျန်တော့ကျွန်တော်ကခါးသားကိုရှောက်ထားတယ်ကျွန်တော်တည်းလုံးနဲ့စာပါကစာလာတော့ပြလိုက်တယ်မပြလိုက်ဆက်မသွားနဲ့အဲ့လိုကြလာရင်ومنهم من قال الله ان اعطى فليتصدقن ولا نكونن من الصالحين الله ကမရှိချုပ်တူပါလာရှိတယ်ချုပ်တူပါလာရှိတယ်အလတ်ကမရရင်တော့ရလာလူချင်းတို့တန်းနေလို့ပေးတယ်မှာပေးတယ်မှာလူချင်းတို့တန်းနေလို့ပေးတယ်မှာဘယ်လိုအလားနဲ့စာချုပ်ချုပ်ခရီးလို့အခုအလားနဲ့ချင်းနေပါတယ်ဆိုတော့ဘာဖြစ်လဲဘလလာအတာဝန်ပေါ်တယ်ဘာဖြစ်လို့ဘယ်ကျနော်ပြေးတော့ရှိသွားတယ်အဲ့တော့သူကဘာဖြစ်တာကုန်ဘာလို့လူပါလာလို့ရှိရစလဲမအလို့ရှိမလားအဲ့ဒါချပလိုက်ချပလိုက်တော့ကလေးရလည်းဒီယူစီရလည်းဒီအမျိုးသားလည်းဒီအမျိုးသမီးလည်းဒီစာလဘာကြီးကစာလဘာကြီးကိုပြတ်ပတ်တဲ့အကြစာလဘာကြီးမင်းကပြတ်ပတ်တဲ့အကြလားစာလဘာကြီးကဘယ်လိုရှက်သွားလဲရှက်တော့ပစ္စည်းတွေယူပြီးတော့ကိုရောအိပ်ကြီးရတယ်ကိုရောရောစကားအဲ့ဒါကအဲ့ဒါမတတ်နိုင်ဘူးတက်တာမရှိအဲ့ဒါကြောက်တယ်ကျွန်တော်ကသူ့ကိုဒီလိုမှတ်တယ်အားလုံးကြောက်ပြီးသွားပြီတမန်တော်အလ္လာဟ်ကြီးကဝင်းဆောင်ရတာထပ်ပြီးတော့ဆဆကဘာနာအလက်ခံနေရချိန်သွားတယ်ခဏနေကျွန်တော်ဆလဘာဝင်းကြီးလာပြီနာဆလဘာငါလက်ခံမရှိသေးဘူးဝင်းမလာဘူးအဲ့ဒါလို့အဲ့ဒါလို့နဲ့တမန်တော်မြတ်ဆလ္လာလောဆုအွမ်မတ်ကိုကြောက်ခိုင်းသွားပြီစာလဘာစကပြေကုန်ရတယ်ဘုကလက်ထရောက်လာအဲ့ဒါဘုကလက်ထရောက်လာအလတ်ကိုသိပြီးလာပြီးတော့ရောက်တယ်အဲ့ဒါမင်းအလတ်ဘုကတော့မှတ်တယ်မှတ်တော့လည်းမခံနိုင်ဘူးလက်ခံတယ်အဲ့ဘုကတော့ဒီကလည်းမခံဘူးအဲ့ဒါကဘုကလက်ထရောက်ကနေကောင်းဆုံးတော့ဒါကဘုကလက်ထရောက်အဲ့ဒါမလက်ထဲမှာစာလဘာပြည်လာပြီ။ဘာသာမန်ကဒီကလည်းပန်းနေတယ်ဇကာတ်။မင်းအချစ်ဆုံးအလေးရတဲ့အလေးစားရတဲ့ရောတော်ကြီးအဘူဘကာကမ္မခန်းနေတယ်ဇကာတ်။မာကလက်ခံ။ဘာလို့မင်းတို့ဘယ်နဲ့ဖတ်တော်လို့မှမဖြစ်စီလေဘောလုံးက။တော့တခါလေခေါ်လိုက်ပြောလို့လေ။လာပြီဘုသူ့လေ။ဥစမန်နဗီလက်ထရောက်။အဲ့ဒါဥစမန်လက်ထရောက်လို့ပြည်လာ။အဲ့ဒါဥစမန်ကငါတို့ရဲ့တမန်တော်ကလက်မခံဘူးလို့အဲ့ရဲ့နောင်တော်ကြီးနှစ်ပါးကလက်မခံနိုင်ဘူးငါလက်မခံရဘူး
ദുഃഖമാവെ ဆိုတော့တော့ပါချက်ပါမှတ်ပါတိတိကျကျလေးဒီလိုပုံလေးကိုလည်းလောက်ကြပါနမဆိုတော့ကျွန်တော်တိတိကျကျလောက်တယ်နမဆိုတော့တိတိကျဘယ်သူမှအကုန်တိတယ်ကလေးရသာလွဲနေလွဲနေဒုတိယသာလွဲနေလွဲနေအကုန်တိတယ်မစကတ်ကတော့မတိကြဘာကြောင့်ကုရမ်ကတွဲလို့တော့ပုံနေရအပိယေမုစလာနမဆဘောအတိကတွဲတတ်တွဲဘောမိုင်းမှာတတ်တွဲအပိယေမုစလာဘာအတ်ဇကာဟာလာနမဆနာအဲ့တော့တပ်ပြီးတော့မှပါလာဒီတွဲထားတဲ့ပုံမှာမပါပြရလေနမတ်ကိုအလေးထားဆိုအဲ့ဒီလိုလေ့လာလို့မှတ်သားလို့စကားမှလည်းလေ့လာမှခရီးဆိုင်တာမှတ်ထားပါဆက်စပ်နမတ်လောက်တော့တိတိကျကျလေးမမှတ်နိုင်ဘူးနမတ်ကတနည်းငားတယ်ဆိုဟောကတနည်းမှတည်းဆိုဟာတနည်းတည်းဆိုသတိရအလိုက်ဟိကမလေးပြောနေရတော့အလုံးရှိမှာကတနည်းမှမတိုင်းနေမှအာလောက်မှအစိုးရကအခေါ်ပေါက်ပြီးဆိုတနည်းမှတစ်ခါကောက်အချိန်ရောအခုကတော့လေခွန်လည်းရှိတယ်မြေခွန်လည်းရှိတယ်ခဏနေအပြင်အပြင်ထွက်ပြီးတော့ပြေးကြရတယ်အခုအိမ်ကိုအိမ်လည်းပြင်ထွက်ရပြန်ပြေးပြေးရယခင်တော့မှတိုင်းနေနေအဲ့လိုကတနည်းမှတစ်ခါကောက်အရင်ကောက်လို့ဆိုလို့ရှိရင်တော့နည်းတယ်တနည်းကျော်ပြီးတော့ကောက်လို့ဘာမှမဟုတ်ဘူးအလောက်ရှိမှကလည်းစမတ်ခက်တာတတ်မှလည်းတနည်းမှတစ်ခါဆိုပြီးတော့မှအဲ့ဒါတော့ပြေးရတယ်ဆိုတဲ့တောင်းနေတာအခုပေးပြီးအခုလက်ပြန်လာအဲ့လိုမဖြစ်တော့တနည်းလုံးပြန်မှတစ်ခါပြန်ပြီးမှလည်းဆိုဒါလေးပြောလို့လူမင်းဟဲ့ဆိုတော့တကားကိုမိမိရရအခုကျွန်တော်ပြောခဲ့တဲ့မဆလာတွေကိုမှတ်သားထားပြီးတော့မိသားစုကိုလည်းပြောပြပါမသိတဲ့မိသားစုကိုလည်းပြောပြပါမိမိရရစနေတိစနေကိုလည်းပြောပြပြီးတော့မှအသာထားကြပါရွှေပြီးနမဲချင်းနေတာကတက်တမှတစ်ခါပေးလုံလောက်ပြီးချိန်တာတတိယနဲ့ပြရတဲ့ခင်ဗျာပြတိကမပေးရတတိယစံပါရွှေဘူးနမဲရတဲ့ဒီကရွှေမှုဘူး။အာရောင်းဝယ်တော့လည်းမပါတော့။ကျွန်တော်ပြောခဲ့တဲ့မဆက်လာတဲ့။အရောင်းဝယ်လှုပ်ရင်တော့အခုကြက်ပေါက်လေးရတဲ့ပါဘူး။အရောင်းဝယ်နီးရတော့ဝယ်တာကလည်းအုပ်ထက်သွား။အဲ့ကျရွှေဘူးလည်းထက်သွား။ရွှေတိတက်တက်ထဲမှာရွှေဘူးမပါဘူး။တက်တယ်မပေါ်တဲ့ရွှေမပါဘူး။ရွှေမဟုတ်တဲ့ဘူး။ဆိုတော့သူဟာဒီမဟုတ်တဲ့မဆက်လာလို့ပြည့်ရတယ်ရှိ။မှရွှေကတော့မှတစ်ခါပေးလုံတော့ဆိုမဟုတ်ဘူး။တနည်းတစ်ခါပေးရ။အဲ့တက်တော့မှတစ်ခါဓမဲစားပြီးလုံတော့။ဘယ်လိုလုပ်မလဲ။ဆိုတော့တူရနေစောင်းလေးနဲ့တော့တနည်းမှာတစ်ခါထောက်တော့အဲအဲ့တော့ကျွန်တော်နောက်တစ်ခါဒီစားလေးပြန်ပြီးတော့မှရွှေဘာကြက်တစ်ခွက်ရှိမှဆိုရင်တက်တက်ထောက်ဘာကြက်တစ်ခွက်မရှိဘူးဆိုရင်ပေါင်းထောက်ငွေ၃၀မှာ၆ကျပ်တာပတ်စံ၄သိန်း၆အဲ့ဒီ၃မျိုးကတော့လွယ်ကျန်တဲ့ဟာလေးကအယောင်းဝယ်ရည်ရပါအယောင်းဝယ်ရည်ရရှိရအယောင်းဝယ်ငါးပြီးမြည့်ရင်ရောင်းမယ်ဆိုတော့မြည့်ရထားတဲ့အယောင်းဝယ်ဟုတ်ပြီ၃ရက်၃ရက်နဲ့ကြိုက်သွားတယ်ဒီမှာဟုတ်မောင်တော့ဝယ်ထားမိမဆိုတော့ဒီလုံးလေးကတော့ကျွန်မကြိုက်လို့မိမဆိုတော့လေကွာမအာမလန်ရဲ့ဘူးလေဟဲ့ဘာဖြစ်တယ်များမပြောရဲ့ဘူးအေးပါကြီးပါကြီးပါဒီကစမြတ်မှာပြန်ရတာတော့နောက်တော့မှသုံးရနဲ့မကြိုက်တော့ဘူးဆိုပြန်ပြေးလိုက်အဲ့ဒီကကမထိုင်ဘူးဘာလို့လဲအယောင်းဝယ်ကြီးရပြတ်သွားတယ်ပထမမိမကွာမယောင်းတော့ကျွန်မကြိုက်လို့သုံးလို့ကောင်းလို့ဆိုတော့အဲ့ဒါကစကတ်ဒီပုံကားလုံးတွေက၄လုံးနဲ့စကတ်တော့ရုံနဲ့၄လုံးစစ်စားပါဒီကလုံးကဖယ်ပြီးတော့ဒီလုံးဖယ်ပြီးတော့ပြန်ဝင်လာရင်သူကမပါတော့အဲ့ဒီလုံးဖယ်တယ်အဲ့လားဒီဒါလေးကအဲ့လားကျွန်တော်တိထားလို့မရှုံးတော့ဘူးခံစားပြီးသိနေတယ်ကိုနင်းလာကိုနင်းလာမှမသိရအထွတ်တော်လည်းပေါ်ကြီးကလည်းပြေးနေလိုက်တာတကယ်တမ်းကစမ်းနေတယ်ဒါမျိုးလူကြီးဆိုတော့မဆလာလေးတိတ်ပြီးတော့မှအေးကြီးတယ်ရွှေငွေပတ်တန်ပြီးတော့ကျွန်တော်အားအားလုံးကလျက်ထားမှလည်းပါလေအယောင်းဝယ်နေရအဲ့ဒီအယောင်းဝယ်နေရတက်မှတနည်းပြရမယ်နော်ဒီကမှတ်ကိုယ်စီမှာရှိရပိုင်ထားတဲ့အဲ့ဒီတနည်းလုံးလုံးအဲ့အမောက်ကျော်ရှိနေလေးပြီး6000ပထောင်းတနည်းပါလေတော့အဲ့ဒီ4600တောင်ရဲ့အမောက်အကျော်မှလည်းရှိတယ်ဟာရော့သွားတယ်အဲ့ဒီနေပြီးစောင့်ပြန်ပြုတ်ပြီးအဲ့ဒီနေကနေပြန်မှတ်ဘောဘောပေါ့ဟောပြီနော်စကားပြမဆက်လာ9လအထိကတော့4600အကျော်လေးမှလည်းရှိတယ်9လလည်းရော့ရောတက်မှမရှိတော့ပြုတ်သွားဆိုရင်အဲ့ဒီနေပြန်ပြီးတော့စတဲ့9လကဖဲအဲ့ဒီနေကပြန်စတော့မပြေးရတဲ့ပြေးရနေတယ်ပြန်လာမရှိတာမဆက်လာဘူးပြောပြဟောပြီနော်ဆိုတော့တနည်းပြရမယ်အကျွေးထုတ်ကျွေးချုပ်ပြီးကျန်လေးရဲ့အမောက်သားလေးလေးတဲ့ချောင်းတော့မဟုတ်ဆိုတော့မှန်မှန်ကန်ကန်အမှတ်လုပ်နေတဲ့ဆိုလို့ရှိမှတခင်အားလုံးကိုချီးမွမ်းတော်မူပါစေတမန်လေးတော့အချိန်ပေးမယ်မိဒီနာမဆာလာလေး
تمنه سره خنا او کې به دې نه سره نه میلي نه تمنه دې ما ما دې دې سره کې دې نه دې دې نه دې نه شي نه اې دا ما کوي اې دا ما کوي کې لای ما کې لای کې لونو ما کوي هما نه لا بای پی دې چا دا نه ما پی او څو نه لا بای ما ته بیا بیا خن لا بای ما پی څو خن لا بای بیا چې نه وایي ဒီနေ့ချက်တော့ကိုးရအောင်ကျက်ပါကျက်ရောရယ်ဆိုနေသတ်ပြန်ကျက်ဘုရားတိကျက်နော်ဆက်ကတ်ဘုဘောဘယ်နေမှာတောင်းဝင်ကြခဲ့တာဘုမပြီးခဲ့လိုက်မဆုံးခဲ့လိုက်မိဘူးစုစုစေအဲ့မဆုံးခဲ့တာလည်းပတ်သက်ပါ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 ရှိသက်ပါ အဲ့ဆောင်းတာအသားရဲ့ပေါ်ပြရဆိုတော့ဒီ30ရက်ကတော့မှာထိုက်ကြခံမမိဖြစ်အတောင်ကကြောက်တော့30ရက်ကတော့အလားမအောင်ဘူးလို့ခံမမိချောက်ထုတ်တယ်ဒီမှာနှစ်နှစ်လားသုံးနှစ်လားလေးနှစ်လားခံမမိခံမမိကနေ့ကိုတက်နိုင်တာဆိုကြောက်ထုတ်တယ်အလားခံမအဲ့နောက်ကြတဲ့တောက်ကလည်းစက်ကြီးလားနောက်ကြတယ်နောက်ကြတယ်ဟာတီးတဲ့ခုနာ ਉਹ ရှိတော့နော်ဒါကမေးတယ်နောက်တစ်ခုပြောရလဲခင်ဗျာနားမလည်တာလေးရှိလူလည်းမေးကိုတောင်မေးလိုက်တော့များပြီလားရှိတော့ဟုတ်မရှိရှိတယ်ဆိုရင်ဆက်မလုပ်တဲ့အတွက်ကျွန်တော်ပြန်နေတယ်အမှတ်ထားလို့ရတယ်သူ့မလို့လေမေးလို့ရ الحمد لله رب العالمين والعاقبة للمتقين والصلاة والسلام على رسوله سيدنا محمد وعلى آله وصحبه أجمعين لا إله إلا أنت سبحانك إنا كنا من الظالمين لا إله إلا الله وحده لا شريك له الملك وله الحمد وهو على كل شيء قدير يا حي يا قيوم بك نستغيث اصلح لنا شأننا كله لا تقلنا الى نفسه وانت تدعين اللهم اعنا على خلافك وعافنا عن شرك وحسن عبادتك اللهم اعنا على كتابك والقران وذكرك وشكر وحسن عبادتك اللهم اعنا على يقيننا في الدنيا وعلى اخرتنا بالتقوى اللهم اعنا على صيامنا وقيامنا والمدح الذي يريد ان يا الله يا حي يا قيوم نحمدك ونستغفرك اصلح لنا شاننا كما لا تدعنا الى رسل ارسلتنا اليه وارحمنا كما ربنا يرحمنا وصلى الله على سيدنا محمد وعلى اله وصحبه اجمعين برحمتك يا ارحم الراحمين